ပါဠိတရားကိုလိုက်နာရှင်းသုံးခြင်းမနေ့ကပါဠိတရားကိုရွေးချယ်ခြင်းဘယ်လိုပါဠိမျိုးကိုရွေးချယ်ရမလဲဆိုတာရှင်းနေမှာကြပြီကိုရွေးချယ်ထားတဲ့ပါဠိတရားဟာစစ်မှန်တဲ့ပါဠိတရားလားစစ်မှန်မဟုတ်တဲ့ပါဠိတရားလားအမဂန်ရှိတဲ့ပါဠိတရားလားအမဂန်ချက်မရှိတဲ့ပါဠိတရားလားလို့ဆိုတာစဉ်းစားဆင်ခြင်တဲ့ကအကိစ္စမျိုးမှာပဲဖြစ်ဖြစ်တစ်စုံတစ်ခုလုံးတော့မယ်ဆိုလို့ရှိရင်ဖြစ်ပေါ်လာမဲ့အကျိုးတရားဒါကိုလေ့လာဆန်းသိစစ်ပြီးတော့ကြည့်ကြရအောင်ဒီနိုင်ငံမှာဆိုရင်ပစ္စည်းဝယ်တောင်း guarantee ရှိရလားဆိုတာကြည့်ကြရတာပဲလေဘယ်လို့ပဲလုပ်လို့လုပ်ပြီဆိုလို့ရှိရင်အ ਨੇ ဆုံးအာမခံချက်ဆိုတာရှိရမှာပေါ့မတေချာမရေရာတဲ့လမ်းကိုရှောင်မိပြီဆိုလို့ရှိရင်ဒုက္ခရောက်တတ်တာတော့အမှန်ပဲပေါ့စိတ်ချတေချာရတဲ့အလုံးမျိုးကိုလောက်ဒါကြောင့်ဘာသာတရားကိုရွေးချယ်တဲ့အခါမှာလည်းပဲတတ္တာလို့ဆိုတဲ့ယုံကြည်မှုနဲ့တမ်းရွေးချယ်နေတယ်။ပညာလို့ဆိုတဲ့အသိပညာနဲ့ရွေးချယ်ဖို့လိုအပ်တယ်။တရားတသက်နဲ့ရွေးချယ်ထားတာမှားရင်းနေရှိလာနိုင်တယ်။ပညာနဲ့ရွေးချယ်ရင်လည်းမပြည့်စုံမှုတွေရှိနိုင်တယ်။အဲ့တော့ရွေးချယ်ရမယ့်ဘာသာတရားဆိုတာဘယ်လိုဘာသာတရားလဲလို့ဆိုရင်ဘာသာတရားဆိုဒီမှာဘာသာတရားကိုတည်ထောင်တဲ့ပုဂ္ဂိုလ်ရှိရတယ်။အဲဒီဘာသာတရားကိုဟောပြောတဲ့ပုဂ္ဂိုလ်ရှိရတယ်။အဲဒီဟောပြောတဲ့ပုဂ္ဂိုလ်ရဲ့အရေးချင်းကဘာလဲ။ဟောပြောလို့လိုက်နာချက်သုံးရမယ်။တရားကရဲ့ဖြစ်ရောက်မှုအကျိုးဆက်ကဘာလဲ။ဘလောက်အာမခံချက်ရှိတယ်လဲ။ဒီနှစ်ခုဟာဓမ္မအရေးပါလေလို့တွေ့ရတယ်။ဘုရားဘာသာမှာအမှတ်ခံချက်ရှိတယ်လို့ဆိုတာမိမိတို့ယုံကြည်မှုနဲ့တည်းမကဘဲနဲ့အသိပညာနဲ့ပါဆုံးဖြတ်လို့ရဘာသာတရားကိုဟောပြောတဲ့ဘုရားဆိုရင်အမြဲတမ်းထူးချွန်ဉာဏ်ရတဲ့ပုဂ္ဂိုလ်ပါတမ္မာတမ္ဗုဒ္ဓဆိုတဲ့အရင်ချင်းရှိတယ်ပေါ့တမ္မာဆိုတာလွယ်လွယ်မှမှမရှိဘူး။တန်ဆိုတာကိုယ်ပိုင်ဉာဏ်နဲ့ဘုရားအမှန်တရားကိုသိသူလို့ထိတယ်ရ။ဒီစကလုံးကိုကြည့်လို့ရှိရင်ကိုယ်တိုင်လည်းသိတယ်မှန်မှန်ကန်ကန်လည်းသိတယ်။ကိုယ်တိုင်သိပေမဲ့လို့မမှန်မကန်ဘူးဆိုလို့ရှိရင်စိတ်ချရအကူရန်သိတာမဟုတ်ဘူးသူများစီကတဆင့်ကံဆိုလည်းပဲစိတ်ချရတာညာကနေခေတောင်မှပဲကြည့်တဆင့်စကားဆိုတာယုံကြည်တိုက်ကြလားမယုံကြည်တိုက်ဘူးအဲ့ဒါကြောင့်မလို့ကိုယ်တိုင်သိတာနဲ့ဖြစ်ရမယ်မှန်ကန်မှုလည်းရှိရမယ်ဆိုဒီစကားလုံးနှလုံးမှာဒါအမခံချင်းတမ္မာဆိုတာမှန်ကန်နေတမ်ဆိုတာကိုယ်တိုင်ဒီတရားကိုဟောပြောတဲ့ပုဂ္ဂိုလ်ဟာဒီတရားကိုသူအမှန်ကန်လည်းသိတယ်ကိုယ်တိုင်လည်းသိတယ်တဆင့်ကန်ဟောပြောတာမဟုတ်ဘူးခီယာစေလို့ဆိုတယ်တူတယောက်ကပြောကြတဲ့စကားကိုတဆင့်ပြောရတယ်ဆိုတာကိုယ်တိုင်သိတဲ့ကိစ္စမဟုတ်ဘူးပေါ့ tradition တွေကိုဟောနေလို့ရှိရင်လည်းကိုယ်တိုင်သိတာမဟုတ်ဘူးပေါ့စာအုပ်ထဲပါတဲ့အကြောင်းအရာတွေကိုပြောနေလို့ရှိရင်လည်းကိုယ်တိုင်သိတာမဟုတ်ဘူးပေါ့အဲ့တော့မြတ်စွာဘုရားကတော့အဲ့ဒီလိုမဟုတ်ဘူးကိုယ်ပိုင်သိတယ်ဆိုတာကိုတယံအဘိညာသစ္စိကတ္တဝါပဝေဒေသိလို့မကြခဏထုတ်ဖို့ပြောတဲ့တယံအဘိညာကိုယ်တိုင်သိပြီးတော့သစ္စိကတ္တဝါလက်တွေ့ကျင့်သုံးပြီးတဲ့အခါမှာပဝေဒေသိထုတ်ပြောတာအဲ့တော့ဟောပြောတဲ့ပုဂ္ဂိုလ်ဒီဘလို့အရေးချင်းရှိတယ်လဲဆိုတဲ့အပေါ်မှာအမှန်တမ်းအရေးကြီးနေတာဒီကနေ့ဘာသာတရားတွေမှာဘယ်ဘာသာပဲဖြစ်ဖြစ်ဟောပြောတာဘယ်သူဟောတာလဲဟော
ဘာသာတရားကိုတည်ထောင်ထားတဲ့ပုဂ္ဂိုလ်ဟောပြောတဲ့ပုဂ္ဂိုလ်ဘယ်သူဟောတာအဲ့ဒီပုဂ္ဂိုလ်ကအယိချင်းဘယ်လောက်ရှိတယ်လဲသူပြောတဲ့တရားဘယ်လောက်မှန်ကန်မှုရှိတယ်လဲဆိုတာအဲ့ဒါအယိချင်းဆုံးပဲဘုရားဘာသာဝင်တွေကိုးဝယ်တဲ့ဘုရားမြတ်စွာလို့ဆိုတဲ့အမတန်မှထူးချွန်ခဲ့တဲ့ပုဂ္ဂိုလ်အရှင်များနေသိဉာဏ်ကဘာတဲ့ကာလပတ်လုံးပါရမီတော်ရင်ဖြစ်ဖြစ်ပြီးမှဒီဖရာဖြစ်ကိုရောက်တယ်။ရောက်တဲ့အခါမှာလည်းလွယ်လွယ်ကူကူနဲ့ရောက်တာမဟုတ်ဘူး။ခွင့်ရေးတွေအားလုံးကိုစွန့်ပြီးတော့တောထဲမှာ6နှစ်ကြာလောက်အောင်တရားဓမ္မနီးစုံစူးစမ်းဆင်ခြင်ပြီးတော့မှကိုယ်ပိုင်လမ်းနဲ့အမှန်တရားကိုတွေ့သွားတဲ့ပုဂ္ဂိုလ်ပေါ့။ဘလောက်လုံးလုံးခဲ့ရတယ်။ဘုရားမြတ်စွာရဲ့ research လုပ်ငန်းမှာအနှစ်6 6နှစ်ကြာတယ်လို့ဒီလိုဆိုလိုတာပဲပေါ့။ခုခေတ်စကားနဲ့ပြောရင်ဘာလို့ research လုပ်တယ်လဲလို့ဆိုတော့တဏှာဝကလုံးဝလွတ်သွားတဲ့ဤစနစ်ကို research လုပ်တာ။ယသဗျာရှာတာအဲ့ဒါကောင်းကင်ဘုံရောက်ရုံကိုရှာတာမဟုတ်ဘူး။ကောင်းကင်ဘုံဆိုတာဓမ္မပြည်ပဲပေါ့။အဲ့တော့ဓမ္မပြည်ကိုရောက်တဲ့ချင်းစင်ကိုလည်းသူအောင်းအောင်းမြင်မြင်ချင်းခဲ့တယ်လေ။အာလောဘုရဝင်ဖတ်ဘူးတဲ့ပုဂ္ဂိုလ်တွေသိတယ်။ရုပ်တရားတွေကိုလုံးဝစွန့်ပယ်ပြီးတော့နန္တတနဲ့နေနိုင်တဲ့အလွာဘုံကိုရောက်စေနိုင်တဲ့အဆင့်ရှင်းဆင့်နောက်ဆုံးအဆင့်ဖြစ်တဲ့နေဝတ္တညာနာလညာရဏဆံလို့ဆိုတဲ့အဲ့ဒီဖြစ်အောင်ဘုရားတော်မှာပေါက်ရောက်ခဲ့တယ်ဒါပေမဲ့လို့ destination လို့ခေါ်တဲ့လမ်းဆုံးကဗြဟ္မာဘုံပဲကောင်းကင်ဘုံနဲ့လမ်းဆုံးနေအဲ့တော့ဘုရားဘာသာတရားတော်ကကောင်းကင်ဘုံတက်ဖို့မဟုတ်ဘူးကောင်းခင်မှာလမ်းဆုံးဖို့မဟုတ်ဘူးတဏှာဝဆင်းကလုံးဝလွတ်ကင်းတဲ့ဤစနစ်ကိုရှာတာအဲ့ဒါကြောင့်မလို့ကိုယ်ပိုင်ဉာဏ်နဲ့နောက်ဆုံးဝရှာဝေတွေ့ရှိပြီးတော့မှန်ကန်တဲ့ခြင်းစဉ်တစ်ခုကျင့်လို့ကိုယ်ပိုင်ဉာဏ်နဲ့တွေ့ရှိသွားလို့ဘာသာတရားဟောပြောတဲ့ပုဂ္ဂိုလ်ဟာတဆင့်ကံဟောပြောတဲ့ပုဂ္ဂိုလ်မဟုတ်ဘူးလွဲမမှုမရှိပဲနဲ့ကိုယ်တိုင်သိတဲ့တရားကိုဟောတာဒါဟာထူးခြားတဲ့အရေးချင်းတစ်ခုပဲပေါ့ဘုရားဆိုတဲ့ပုဂ္ဂိုလ်ဟာဘုရားဘာသာဝင်တွေကတော့တမန်ဂုဏ်တော်ကိုးပါးဂုဏ်တော်ကိုးပါးနဲ့ခေါ်တာတကယ်ကတော့ဘာသာတရားကိုတည်ထောင်တဲ့ပုဂ္ဂိုလ်ဟာဟောဒီအရေးချင်းနေရှိရမယ်လို့ဆိုလိုတာနော်ဒီအရေးချင်းနေရှိဖို့လိုအပ်တယ်ပေါ့အဲ့တော့အရေးချင်းနေမပြည့်စုံဘူးဆိုလို့ရှိရင်ဘာသာတရားတည်ထောင်တဲ့ပုဂ္ဂိုလ်ဟာဒါမပြည့်စုံတဲ့ပုဂ္ဂိုလ်လို့ပဲပြောအဲဘာသာတရားဟောပြောတဲ့ပုဂ္ဂိုလ်ရဲ့ရှုထောင့်ကကြည့်လိုက်မယ်ဆိုရင်ကျေနပ်စင်အလောင်းကောင်းဟောပြောထားတဲ့ဓမ္မနဲ့ပတ်သက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်မင်းကြီးကရှင်းပြခဲ့တဲ့အတိုင်းပကတ္တပကတ္တဖြစ်ဖို့ကအရေးကြီးတယ်ပကတ္တဖြစ်ပြီးဆိုရင်ဇဏတွေဟာအကုန်လုံးဖြစ်လာပါကနလို့ဆိုရဲမမှန်ကန်ကန်ဟောပြောမှုအကြောင်းကျိုးစီလျော်မှုမရှိဘူးဆိုလို့ရှိရင်ပါကတာမဖြစ်ဘူးဆိုလို့ရှိရင်ဉာဏ်နဲ့ချက်ပြီးညာဒါကြောင့်မလို့ဟောပြောတဲ့ဓမ္မကလည်းပဲသွားခတာဖြစ်ရမယ်မမှန်ကန်ကန်ဟောတာဖြစ်ရမယ်ဒီလိုဘုရားနဲ့တရားစိတ်ချယုံကြည်ရလို့ဝင်ရောက်ပြီးတော့မမှန်ကန်ကန်ကျင့်ကြံကြိုးကိုအားထုတ်တဲ့အနိကဆုံးဘုရားရဲ့တာဝကအဖြစ်ခံယူတဲ့ပုဂ္ဂိုလ်တွေအားလည်းသုတ်ပတိပန္နာမင်္ဂလဲချစ်စဉ်ကိုရှင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်လို့ဒီအင်္ဂါရက်တွေနဲ့တိုက်ဆိုင်ပြီးတော့ကြီးလိုက်မယ်ဆိုရင်ဘုရားဘာသာမှာဒီအင်္ဂါရက်တွေပြည့်စုံတယ်လောကမှာလူတွေကိုယ်ဝင်နေကြတဲ့ဘာသာတိုင်းဟာဒီအင်္ဂါရက်တွေနဲ့ပြည့်စုံတာမဟုတ်ဘူးဒါတော့ကိုယ့်ဘက်ကိုလေ့လာပြီးတော့ကြည့်ပြည့်စုံတယ်မပြည့်စုံဘူးဆိုတာနော်ကောင်းပြီအဲ့လိုဟောပြောထားတဲ့ဘာသာတရားကိုလိုက်နာခြင်းတုံးဘုရားဘာသာဝင်တွေကရသော်ပြန်ဟောကြားတဲ့တရားကိုလိုက်နာခြင်းတုံးအဲ့လိုလိုက်နာခြင်းတုံးတယ်ဆိုတာဘယ်လိုအဆင့်နေလဲတို့ဘုရားဘာသာဖြစ်နေပြီရသော်ပြန်အဆုံးမကိုလက်ခံထားတယ်ဗုဒ္ဓံတရဏံခိသာမိဆိုတဲ့တိတ်ရသော်ပြားကိုအာဂုရာအဖြစ်ခံယူပါတယ်အ
အာဒိယအဖြစ်ခံယူပါတယ်ဆိုတော့မြတ်စွာဘုရားရဲ့အဆုံးအမကိုခံယူပါတယ်လို့ဒီလိုပြောတာမြတ်စွာဘုရားကိုအတိမတ်ပြုတယ်ဘုရားဆိုတဲ့အရှင်မြတ်ကိုတို့တွေကတို့ရဲ့အခက်အခဲတွေကိုနိလန်းညွန်ပြပြီးတော့ဖယ်ရှားပစ်နိုင်လိမ့်မယ်လို့ခံယူပါတယ်တရဏရဲ့အဓိပ္ပာယ်ကအဲ့ဒါပြောတာနော်အခက်အခဲတွေကိုဖယ်ရှားခြင်းဒါမှကြုံတွေ့နေရတဲ့အခက်အခဲတွေကိုဖယ်ရှားပစ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်နှက်ခံပါတယ်လို့ယုံကြည်ပါတယ်ဓမ္မန္တရဏယုဆံဖြစ်ဓမ္မဟာတို့ပေါ်မှာကြာရောက်နိုင်တဲ့ဘေးဟန်အနေတွေကိုကာကွယ်ပေးနိုင်တယ်လို့ယုံကြည်ပါတယ်တန်ခါန္တရဏယုဆံဖြစ်သံမုနာပြရှင်းသုံးရတဲ့တန်ခါတွေအားလည်းတို့ရဲ့ကောင်းကျိုးချမ်းသာတွေကိုလက်ညှိုးပြုခြင်းအားဖြင့်တို့ရဲ့ကုသိုလ်အရှိန်အဝါတွေကိုချီးထွားစေခြင်းအားဖြင့်တို့ဘောမှာကြာရောက်နိုင်တဲ့ဘေးရန်အန္တရာယ်တွေကိုကာဝယ်ပေးနိုင်မယ်ဆိုတာယုံကြည်ပါတယ်။တရဏဆိုတဲ့အဓိပ္ပာယ်ကဘေးရန်ကိုကာစီပယ်ဖြောက်ခြင်းလို့ဒီလိုထိပ်မယ်ရပါဘူး။အဲ့ဒီရွယ်ချက်နဲ့ဘုရားကိုသိမှတ်ပြုတယ်ဓမ္မကိုသိမှတ်ပြုတယ်တန်ခါကိုသိမှတ်ပြုဘယ်လိုအတိမပြုတာလဲသရဏလို့အတိမပြုတာအာကိုရာတခုအာကိုရာဆိုတာမင်းကရှင်းပြီးခဲ့ပြီအာကိုရာဆိုတာအနေနဲ့အတိမပြုကောင်းပြီအဲ့ဒီလိုဖယားတတရားတန်ခါယရဏ၃ပါးကိုယ်ဝယ်စိက္ခတ်ထားကြပြီစိက္ခတ်ထားတဲ့အခါကျတော့ဘာလုပ်လဲဘာသာတရားရသော်ပြားဟောကြားတဲ့တရားတွေကိုလိုက်တာချက်တုံတဲ့အခါလေဘယ်ဆိုတာရှိပေါ့ကိုယ်ဆင်းနဲ့ကိုယ်လိုက်တာချက်တုံအဆင်းဆိုတာရှိတယ်သူဆင်းနဲ့သူလက်ခံချက်တုံဖို့လိုအပ်တယ်ပေါ့ယသဗျာကသုံးမဩဝါဒပေးတဲ့တရားတွေဟာဒိဋ္ဌဓမ္မိကအဋ္ဌလို့ခေါ်တယ်လက်တွေ့ဘဝအခုလက်ရှိဘဝအတွက်ကောင်းကျိုးချမ်းသာတွေကိုရာစေဖို့ဆိုတော့ကိုယ်လည်းလမ်းညွှန်ပေးတယ်။အံပရာယိကထလို့ခေါ်တယ်။တည်တည်ဤချမ်းမဲ့နောက်ပိုင်းမှာကောင်းကျိုးချမ်းသာတွေရာဖို့ဆိုတာကိုလည်းလမ်းညွှန်ပေးတယ်။နောက်ဆုံးမှာလက်ရှိဘဝနောက်လာမဲ့တမလွန်ဘဝဆိုတာတဲ့ပို့ပြီးတော့ထုခဲ့ပြီနောက်ဆုံးတဏှာဝကလွတ်မြောက်စေတတ်တယ်နိဗ္ဗာန်လို့ဆိုရင်အမြတ်ဆုံးနေရာတစ်ခုရောက်ရှိဖို့အတွက်လည်းပဲမြတ်စွာဘုရားကလမ်းညွှန်ပေးတယ်အဲ့တော့ဘုန်းကြီးတို့တွေစဉ်းစားကြည့်ရမှာလက်ရှိဘဝကောင်းကျိုးချမ်းသာတွေကိုရဖို့ဘာတွေလုပ်တဲ့နည်းနောက်တန်ရာအတွက်နောက်တန်ရာဆိုဒီမှာတည်တည်ချမ်းမဲ့မှာစိတ်ချရဖို့ဘာတွေလုပ်ရမလဲနိဗ္ဗာန်ရဖို့ဘာတွေလုပ်ရမလဲလို့ဆိုလေဘယ်သုံးခုမှတ်ထားဖို့လို့ပထမဒီဘဝဆိုတာလူတိုင်းပြီးနိုင်တယ်လားအဲ့ဒါဒီဘွားကို elementary level လို့ပဲဆိုကြပါဆိုအခြေခံ level တစ်ခုပဲအဆင့်တစ်ခုပဲအဲ့တော့ဒီဘွားကောင်းစားဖို့ကအရေးကြီးဦးလားဆိုကြီးတယ်ဒီဘွားကောင်းစားဖို့အရေးကြီးတယ်လက်ရှိဘွားကြီးဘွားတို့တက်ဖို့အရေးကြီးကဲဒီဘွားတွေတို့တွေဆုံးမှမဟုတ်ဘူးနောက်ဆုံးကြတော့လူဘွားဆိုတာအဆုံးတက်ကြရတာဆိုတတိယချမ်းပဲဆိုရယ်နောက်ဘဝအတွက်ရောတို့တွေမစဉ်းစားသင့်ဘူးလားဆိုစဉ်းစားအဲ့ဒါကြတော့လူတိုင်းလက်လိုက်မပြီးဘူးနည်းနည်းအဆင့်မြင့်သွားပြီအဆင့်မြင့်သွားတဲ့အခါကျတော့အဲ့ဒါကို elementary level လို့တလို့မှတ်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုရယ် level ကျတော့အဆင့်မြင့်တဲ့ level ပေါ့အဲ့ဒီ၃မျိုးထဲမှာကိုကြိုက်တဲ့အဆင့်ကိုနဲ့တန်တဲ့အဆင့်ရွေးချယ်ပြီးတော့ဘာသာတရားကိုလိုက်နာကျင့်သုံးကြမှာဖြစ်တယ်
လိုက်နာကျင့်သုံးခြင်းဖြစ်အခြေခံအဆင်းကိုလိုက်နာကျင့်သုံးမဲ့ဆိုရင်ဒီဘဝကောင်းကျိုးချမ်းသာတွေရမှာပဲအင်တာအဆင်းကိုလိုက်နာကျင့်သုံးမဲ့ဆိုလို့ရှိရင်တော့နောက်ဘဝအတွက်စိတ်ချမှာပဲနောက်ဆုံးဘဝဒီဘဝဆိုတာတွေကိုမလိုချင်ဘူးတဏှာဝကလွတ်ချင်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုချင်တယ်ဆိုအဆင့်မြင့်တရားကိုကျင့်သုံးကြအဲ့တော့သူဆင့်နဲ့သူမြတ်စွာဘုရားသခင်ကိုရောမြတ်ကဟောထားတာပိဋကသုံးပုံမှာသူဆင့်နဲ့သူလိုက်နာကျင့်သုံးမှုဟောတာအဲ့ဒါတွေကိုခေါင်းကြီးတို့တွေခွဲခြားနားလည်ဖို့လိုတယ်ရတော့ဖြင့်ပိဋကသုံးပုံဆိုတာဘုန်းကြီးစာတွေလောကုတ္တရာစာတွေတို့နဲ့မဆိုင်ဘူးလို့အများစုကဒီလိုမှတ်ထင်ကြတယ်တို့ရဲ့တောင်းအောင်ကဘုန်းကြီးတွေလှူဒန်းဒါပြီးတာပဲလို့ဒီလိုအောင်းမိဒါမမှန်ဘူးပေါ့နော်ရသဗျာဟောတဲ့တရားတွေဟာကိုယ့်လည်းပဲနဲ့ကိုယ်လိုက်နာရှင်းသုံးဖို့အဆင်ပြေချင်အဲ့တော့ဘုရားဟောတဲ့တရားတွေကိုဘုန်းကြီးတို့တွေဘာသာတရားလို့ဆိုကြပါဆိုဘာသာတရားကိုလိုက်နာကျင့်သုံးကြမယ်ဆိုရင်ဒီဘဝကောင်းကျိုးအတွက်ဘာတွေလုပ်ရမလဲ။နောက်ဘဝကောင်းကျိုးအတွက်ဘာတွေလုပ်ရမလဲ။နိဗ္ဗာန်အတွက်ဘာတွေလုပ်ရမလဲ။ဟာသူ့လုံမှန်းစင်သူရှိတယ်။ဒီထဲမှာထိုင်ပြီးတော့ဆူတောင်းပြီးတော့ဘုရားသခင်မတော်မူပါလို့လုပ်ဖို့တစ်ခုမှမပါဘူး။ဟာကိုအားကိုကိုရမယ်ဟာရင်းကြည့်တဲ့အကောင်လုံးညမပြေမှာဟောပြောနေတာရှိတယ်ဘုရားဗလာဖရာကမမဘူးတဲ့မမတဲ့အခါကျတော့လွယ်လွယ်ကူကူနဲ့မတဲ့ဖရာကိုယ်ဝေရတာအဆင်ပြေတယ်ပေါ့ဂရန်တီရှိလားဆိုမရှိဘူးလေမမပဲနဲ့ချသွားတယ်လို့အဲ့တော့ဂရန်တီမှမရှိတာလေမရမမဘူးဆိုတာလက်တွေ့မှာတော့လုံးလုံးမရတာတော့သေချာတာပေါ့တော့ကလူတွေကလည်းလက်တွေ့တဲ့ကိုမမြင်နိုင်တဲ့ဟာကိုပို့ပြီးတော့ယုံကြည်နေတဲ့သဘောတွေရှိတယ်ပေါ့ရသော်ဘုရားကလက်တွေ့ပို့ပြီးတော့ယုံကြည်ဖို့ဘုရားဟောတဲ့တရားတွေမှာတိုက်ချိလိုက်လို့ဆိုရင်လက်တွေ့အကြောင်းတရားတွေကိုယုံကြည်ရအဲ့တော့ယုံကြည်မှုဆိုတာလည်းအတ္တမအရေးကြီးတယ်ယုံကြည်မှု၃မျိုးကိုအခြေခံအားဖြင့်မှတ်သားဖို့ဒါသာဝေကျမ်းအမှာလာတာပြောတာနော်အချင်းချုပ်လိုက်လို့ရှိရင်ယုံကြည်မှု၃မျိုးရှိအဲ၃မျိုးကဘာလဲလို့ဆိုရင်တို့တွေဒီနေ့ကြုံတွေ့နေချရတဲ့ဘဝအခြေအနေတွေဟာဘာကြောင့်ကြုံတွေ့နေရလဲဆိုလိုတာကဘဝရဲ့ဒုက္ခဒုက္ခတွေကိုတို့တွေတွေ့ကြုံခံစားနေရတယ်အဲ့ဒီလိုတွေ့ဆုံခံစားရခြင်းအကြောင်းကပါလေလို့မိဘထုတ်လိုက်တဲ့အခါမှာအဖြေ၃မျိုးဖြည့်ထားတာရှိဘုရားဘာသာမဟုတ်တဲ့အဖြေ၃မျိုးရှိတကူကပါလေနဲ့ဆက်အရာရာမှာဒုဒ္ဒေတွေ့ကြုံခံစားနေရတဲ့ဒုက္ခဒုက္ခအတွေ့အကြုံတွေအားလုံးမှာသာဝရဘုရားသခင်ဖန်ဆင်းထားလို့ဖြစ်တာဒီလိုယုံကြည်တဲ့လူတွေကကဘာမှာရခိုင်လို့အများကြီးပဲရှိတယ်။တန်ပေါင်း6000ကျော် 9000 ရှိတဲ့လူတွေတဲ့အများဆုံး6000နီးပါးလောက်ကိုဒီဟာကိုလက်ခံယုံကြည်နေကြဘုရားသခင်ဖန်ဆင်းလို့တဲ့အဲ့တော့ဘုရားသခင်ဖန်ဆင်းလို့ဆိုရင်ကိုယ့်အတွက်ဘာမှလုပ်စရာမရှိဘူး။သူဖန်ဆင်းတဲ့အတိုင်းအေးဆေးဆေးနေရုံပဲနေလို့ရောရနောက်တစ်ခုကအဖြေထုတ်တာပါတော့ဆိုအဲ့ဒီဘုရားသခင်ဖန်ဆင်းမှုကိုမယုံကြည်တဲ့ပုဂ္ဂိုလ်အချို့ကအဲ့ဒီအမြင်ကို reject လုပ်တယ်ညှင်းဆိုတယ်ညှင်းဆိုပြီးတော့ဘာပြောပြန်တော့ဆိုတို့တွေဒီဘဝကြုံတွေ့နေကြရတဲ့အကောင်းအဆိုးတွေဒုက္ခဒုက္ခတွေဆိုတာတဲ့အတိတ်ဘဝကတို့လုတ်ခဲ့တဲ့ကံတွေကြောင့်ပဲအခုဘုရားဝတ္တဝိတော်တော်များများအမြဲတမ်းပဲကံကြီးပဲတွေ့ချနေကြတာရှိတယ်မရှိဘူးလားနော်က
အဲ့ဒါကိုဥပ္ပေကတဟေတုတေချေတုခေါ်ဥပ္ပေကတဆိုကျွတင်ပြီးလှုပ်ထားတာလှုပ်ခဲ့လှုပ်ခဲ့တဲ့အတိုင်းတို့ဖြစ်နေတာအဲ့ဒါမျိုးမှန်ကန်မှုရှိဘူးကျွတင်ပြီးတော့လှုပ်ထားခဲ့တဲ့ကံကြောင့်တို့တွေခံရတာကဲဒါလေးအေးပတ်လို့နာစည်းတာအတိတ်ဘဝကနာစည်းအောင်လှုပ်ခဲ့လို့လားမဟုတ်ဘူးနော်ကိုယ်နဲ့မတည့်တဲ့အစာစားလို့ဗိုက်နာအစာကြောင့်နာတာလေအတိတ်ဘဝကဗိုက်နာရဲ့အမှမဟုတ်တာကံကြောင့်နာတာမဟုတ်ဆိုလိုတာကအကြောင်းတရားတွေအများကြီးရှိတခုတည်းကိုလွှဲချရင်ဒါမှားတယ်လို့ပြောနော်အကြောင်းတရားတွေအများကြီးရှိနောက်တစ်ခုကဘာလဲလို့ဆိုအခုဒီအကြောင်းနှစ်ခုကိုပြောတယ်နော်ပထမကဣတရနေမာနသာဝရဘုရားဖြန့်စင်လို့ဖြစ်တာဒါခုမှပေါ်တာမဟုတ်ဘူးဒီကနေ့ရှိတဲ့ဘာသာတရားတွေဟာဒါနောက်မှပေါ်တာရှင်းတုံးကလေးကဒီတိုင်းယုံကြည်လာခဲ့တာเนาะဥပ္ပေကတဟိတုတဲ့အတိတ်ဘဝလုပ်ခဲ့တဲ့ဆိုတော့အကြောင်းတရားအဲ့ဒါနှစ်ခုစလုံးကိုလက်မခံတဲ့ပုဂ္ဂိုလ်ကဘာပြောလဲသူကတော့လွယ်လွယ်သမားပဲခေါင်းရှုံမခံသူဖြစ်ချင်လို့ဖြစ်တာပါအစီအစဉ်တော်အဟိတုအပိစယဒီဘဝတွေးကြံခံစားနေရတဲ့ဒုက္ခဒုက္ခဆိုတာတဲ့အကြောင်းမဲ့ဖြစ်တာပါတဲ့သူ့အမြင်အဲ့လိုအကြောင်းမဲ့ဆိုတာအစီအစဉ်တဲ့အကြောင်းတရားကိုလက်မခံဘူးသူကဟောအမြင်၃မျိုးရှိတယ်အဲ့ဒီအမြင်၃မျိုးကိုမြတ်စွာဘုရားကအိင္ကုတ္တရပါဠိတော်မှာတိဋ္ဌာယတနာတုတ်ဆိုပြီးတော့ဟောထားရှိတယ်သာဘီကိုဆက်လက်လေ့လာကြတဲ့ပုဂ္ဂိုလ်ပြအဋ္ဌာယတနာတုတ်အဲ့ဒါဘုန်းကြီးပြောတဲ့စကားမဟုတ်ဘူးဒါကဘုရားဟောတဲ့ဟောင်းပြောပြတာနော်ဘုရားဟောတာကိုဘာသာပြန်ပြီးတော့သာပြောပြတာရှင်းတော့ကလေးကဒီယူဆလေးရှိခဲ့တယ်ဆိုအဲ့ဒီမှာမြတ်စွာဘုရားက criticize လုပ်ပြတာကိုစဉ်းစားကြည့်ကောင်းပြီလေဒီဘဝကြုံတွေ့ကြရတဲ့ဒုက္ခဒုက္ခအတွေ့အကြုံမှန်သမျှချမ်းသာတာဆင်းရဲတာဘဝအတွေ့အကြုံဒီဘဝမှာဆုံးခဲ့တာဒီအားလုံးသာဝရဘုရားဖြန့်စင်လို့သုံးဖို့အတိတ်ကဒုက္ခလို့သုံးဖို့သူကသူဖြစ်ခြင်းလို့ဖြစ်တာလို့ဒီယူဆ၃မျိုးလက်ခံယုံကြည်ထားတဲ့ပုဂ္ဂိုလ်ဖို့မှာတဲ့ကိုယ့်ရဲ့ဆန္ဒဆိုတာလည်းအလကားပဲဟုတ်တယ်ဒီသာဝရဘုရားဖြန့်စင်လို့ဖြစ်တယ်အတိတ်ကလုံးခဲ့လို့ဆိုကိုယ့်ဆန္ဒဘာတောင်းမလို့เสียလို့ရတော့မလို့တော့เนาะခံစားရတဲ့အတိုင်းပဲဖြစ်မှာပဲအတိတ်ကလုပ်ခဲ့တဲ့အတိုင်းဖြစ်မှာပဲအကြောင်းမဲ့ဖြစ်မှာပဲသူဖြစ်ခြင်းလို့ဖြစ်မှာပဲဆိုတော့မလို့เสียလို့ဒီမလို့เสียမှာကိုယ်ဆန္ဒတန်ဖိုးမရှိကိုယ့်ရဲ့လုံလောက်ဝိရိယဆိုတာလည်းတန်ဖိုးမရှိဘူးကိုယ့်ရဲ့စဉ်းစားဉာဏ်ဆိုတာလည်းအတုံးမဝင်ဘူးတဲ့နောက်ဆုံးမှာပဲဟာလုံးတဲ့နဲ့ပဲဟာမလုံးတဲ့ဘူးဆိုတော့ရွေးချယ်မှုဟာလည်းပဲတကယ်တော့မရနိုင်ဘူးမြတ်စွာဘုရားဒီလိုပြောပြတာနော်ကိုယ့်ကိုယ်လည်းဆင်ခြင်စဉ်းစားကြည့်ပေါ့ကအရာဟောတာဒီလိုထောင်းဟောပြအဲ့တော့အရာသတိဟာတရားနဲ့ကြည့်လောက်ရမှာမဟုတ်ပညာနဲ့လောက်ရမှာဒါကြောင့်မို့ဒီယုံကြည်မှုတွေရှိနေလို့ရှိရင်ဘုန်းကြီးတို့ကလက်မှတ်မရောက်ဖို့မလွယ်ဘူးအဲ့တော့ကဲဒါပြင်ဘုရားဝါဒကြတော့ပါဘူးပြောတာဒီဘဝတွေ့ကြုံခံစားရတဲ့ဒုက္ခဒုက္ခဟာဘာကြောင့်ဖြစ်တာလဲလို့ဘယ်လိုရှင်းပြလဲဆိုတော့ရသော်ဘုရားပြိဿသမုပ္ပါဒ်နဲ့ရှင်းပြခဲ့တယ်လေအကြောင်းပဲဆိုတာမဟုတ်ဘူးအတိတ်ကလုခဲလုချီလည်းမဟုတ်ဘူးဒီဘဝအကြောင်းလေးပါသေးတယ်နော်တိတ်ခါလို့ဆိုရင်ဒီဘဝအကြောင်းကိုရင်းမဲ့ရာရောက်တယ်ပေါ့သာဝရဘုရားဖြန့်စင်လို့ဆိုတာလည်းမဟုတ်ဘူး။ကြောင်းကျိုးတွေဆက်နွယ်လာတဲ့အခါဖြစ်တတ်တာ။အဲ့တော့ဒီပရိစ္ဆေသမုပ္ပါဒ်ဆိုတာစကလုံး12မျိုးကိုအတုံးပြုပြီးတော့မြတ်စွာဘုရားတန်လျာကိုရှင်းပြ။ကိုယ့်ဘဝကိုတယုတ်ဖို့ကြည့်မယ်ဆိုရင်ပရိစ္ဆေသမုပ္ပါဒ်ကိုလွယ်တဲ့နည်းနဲ့ perspective ချုပ်ငုံပြီးတော့ကြည့်တဲ့နေလေးတစ်ခုပြောပြ။နွယ်နွယ်လေးနဲ့ကြည့်တဲ့နေကိုပြောပြ
တို့တွေဟာလောက်တဲ့နာနဲ့မလောက်တဲ့နာအမှန်တရားတွေကိုမသိကြဘူးလောက်တဲ့နာနဲ့မလောက်တဲ့နာအမှန်တရားတွေကိုမသိပြီးအတွက်ကြောင့်ရမ်းလောက်တယ်ကောင်းတာလည်းလောက်တယ်မကောင်းတာလည်းလောက်တယ်ကဲအခုလက်တွေ့ဘဝတွေချီအောင်နေကိုမသိလောက်တဲ့သလားမလောက်တဲ့သလားမသိမသိတော့ဘာလို့ရမ်းလောက်တယ်အဲ့ဒါကိုစာလုံးပြောတော့မသိတာအဝေးစားစာစကားနဲ့ပြောလိုက်တဲ့အခါလောက်တဲ့နာနဲ့မလောက်တဲ့နာကိုမသိတာအဝေးစားအဝေးစားရှိနေသည့်အတွက်ကြောင့်အဝေးစားဖြစ်เสียသင်္ခါရကောင်းတာလည်းလုံးပြီးတယ်မကောင်းတာလည်းလုံးပြီးတယ်မလောက်တဲ့နာလည်းလုံးပြီးတယ်လောက်တဲ့နာလည်းလုံးပြီးဟောအဝေးစားဆိုတဲ့အမှန်မသိလို့လုံပြီးလုံရလုံတဲ့အခါကျလုံချင်းကြောင့်ရလာတဲ့အကျိုးဆိုတာပေါ်လာအဲ့ဒီပေါ်လာတာဘဝတစ်ခုအစပြုတဲ့တည်စိတ်ခဲ့တယ်ဒါလေးကဝိညာဏလို့ခေါ်တယ်အဲ့ဒီလိုဝိသင်္ခါရသစ္စာဝိညာဏဘဝမှာမိခင်ရဲ့ဝမ်းထဲမှာသတိတည်သွားပြီအဲ့လိုသတိတည်သွားတာနဲ့တကယ်နဲ့ဘာဖြစ်လဲ။နန္ဒီရုပ်တွေတွေ့ချင်းလာ။ဒါကိုကြည့်လို့ရတဲ့ကိစ္စတစ်ခုပဲနော်။တတိလေးတည်လိုက်တာနဲ့စပြီးတော့တဖြည်းဖြည်းကြီးလာ။ဘာတွေကြီးလာလဲ။ရုပ်ခန္ဓာကြီးကြီးလာတယ်အသိစိတ်တွေရလာ။ဝိညာဏပစ္စယနာမရူပ။နာယုတ်တွေကြီးလာတဲ့အခါကျတော့ဘာဖြစ်လာလို့ဆိုလူတွေမှာ sense organ လို့ခေါ်တယ်။တင်္ဂါရတ္တိပါလား။မျက်စိပါလာတယ်နားပါလာတယ်နှာခေါင်းပါလာတယ်ရှာပါလာတယ်ခန္ဓာကိုယ်ပါလာတယ်စိတ်ပါလာဟောဒါအင်္ဂါရ6ခုပဲအဲ့ဒါကိုပြောတာဝိညာဏအဲနာမရူပပစ္စယသလာယတနာဆိုတာအင်္ဂါရ6ခုသဆိုတာ6ခုပြောတာအာယတနာဆိုတာဖေးဆက်ဖေး6ခုရှိအဲ့ဒီ6ခုပေါ်လာတော့ဘာဖြစ်လဲဒါလည်းလည်းလေးပဲမျက်စိရှိတော့ကြည့်တာပေါ့ဒါပဲနားရှိတော့နားထောင်တာပေါ့နှာခေါင်းရှိတော့အနားရှင်တာပေါ့လျှာရှိတော့လျက်တာပေါ့ခန္ဓာကိုယ်ရှိတော့ထိတာစိတ်ရှိတော့တွေးတာအလားတာပဲလေအဲ့တော့ကြည့်တယ်ဆိုတာကြည့်တာအပြင်ကဟာကြည့်တာမျက်စိနဲ့မြင်လို့ရတဲ့အရာကြည့်တယ်နားနဲ့နားထောင်လို့ရတာနားထောင်တယ်နှာခေါင်းနဲ့နားရှင်လို့ရတဲ့အနားဆိုတော့ပြမကအာယုန်နေနဲ့ဟောဒီအော်ဂန်နေနဲ့ဆက်သမှုတွေရမှာအဲ့ဒီဆက်သမှုရလာတာကိုသလာယတနာပစ္စယဖတ်တော်လို့ပြောတာနော် contact ဒါကိုဖတ်တာဆိုတဲ့စကားလုံးကိုအင်္ဂလိပ်လိုပြန်တော့ contact လို့ပြန် contact ဆိုတာဆက်သွယ်ရစီရှိတော့ပြမကအာယုန်နဲ့ဆက်သွယ်တယ်နားရှိတော့အပံနဲ့ဆက်သွယ်တယ်ဆက်သွယ်မှုတွေဖြစ်တယ်ဆက်တယ်တော့ဗာဖြစ်လဲဆိုဖတ်တာပဲဆရာဝေဒနာအဲ့ဒီအာယုံပေါ်မှာကြိုက်တယ်မကြိုက်ဘူးကြော်စရာကောင်းတယ်ကြော်စရာမကောင်းဘူးဆိုတော့မနာဘူးလားလာတာပဲအဲ့ဒါကိုဖတ်တာပဲဆရာဝေဒနာစိတ်မှာအတွေ့အကြုံခံစားချက်တွေရတာအဲ့တော့ဘုရားဆိုတာဒါပဲလေအချင်းညုတ်ပြောထားမြတ်စွာဘုရားဘုန်းကြီးတွေလည်းဘာသာဝိညာဏအစလိုက်တာနော်ဘောအရထားလိုက်အဝိဇ္ဇာနဲ့သင်္ခါရလုတ်ခဲ့တဲ့အကြောင်းတရားလေးပြောမိခင်ရဲ့ဝမ်းထဲမှာသတိစိတ်လေးအစားလိုက်တယ်ရုပ်တေနံနေကြီးထွားလာတယ်အင်္ဂါရတ္တိပေါ်လာတယ်ပေါ်လာတဲ့အတွက်ကြောင့်ဆက်သွယ်လာတယ်ဆက်သွယ်လာလို့အတွေ့အကြုံတွေရလာတယ်အတွေ့အကြုံရလာတဲ့အခါဘာဖြစ်တယ်ဆိုတော့လိုချင်တယ်ဆိုတာပေါ်လာတယ်ဝေဒနာပစ္စယတဏ္ဍာဟောဒါဘဝကိုတတိသုံးသပ်လို့ရအောင်မြတ်စွာဘုရားကဘဝဆိုတာဒီတိုင်းပဲဒီတိုင်းပဲဖရာသခင်ဖန်ဆင်းတယ်ဆိုတာပါရလားအကြောင်းမဲ့ဆိုတာရောပါရလားအတိတ်ဘဝကကြီးဒုက္ခလို့ဆိုတာရောပါအပါဦးလေမျက်စိကနေအစင်ကြည့်တာအတိတ်ဘဝကဒုက္ခလို့ကြည့်တာမှမဟုတ်ဘဲမျက်စိပါလို့ကြည့်တာလေအဲ့ဒါဆက်သွယ်မှုတွေကြောင့်အခုလို့အတွေ့အကြုံတွေရလာတဲ့အခါကျလူတွေဟာလူချင်းလာတဲ့တတ်မဲ့လာတယ်။လူချင်းလာတဲ့အခါမှာစိတ်ထဲမှာဆွဲလန်းလာတဲ့တဏှာပစ္စယဥပါဒနာ။ဆွဲလန်းလာတော့အဆွဲလန်းကိုအခြေပြုပြီးတော့မလုပ်ဘူး။လုပ်ပြန်ကိုယ်ဘဝတစ်ခုတိဆောက်။အ
အဲ့တော့ဘဝဆိုတာဘာလဲလို့မေးလိုက်လို့ရှင်ကမ္မဘဝနဲ့ဥပပတ္တိဘဝအကြောင်းတရားတွေကိုဖန်တီးပြီးတော့လုတ်ကင်နေတာကမ္မဘဝကမ္မဘဝဆိုတာရှင်းရှင်းပြောရမယ်ဆိုရင်လူတွေကတွေးတယ်မနှောကပါဇက်ကထုတ်ပြောတယ်ဝစီကကိုရိလက်ရောက်လုပ်တယ်ကာယကဟောဒါကိုကမ္မဘဝခေါ်တာပဲအဲ့ဒီကံတွေကြောင့်ရရှိလာတဲ့ဟောဒီခန္ဓာကိုယ်ကြီးကဥပပတ္တိဘဝဒါတွေကဘာကြောင့်ဖြစ်လာတာတော့ဆိုအစွဲလန်းနဲ့လှုပ်လာခဲ့တဲ့အတွက်ကြောင့်ဒီဘဝတစ်ခုရလာဥပါဒနာပစ္စယဘဝဟောဘဝရှိလာပြီရှိလာလို့ရှိရင်ဘဝရှိလာလို့ရှိရင်ဘာဖြစ်လဲဇာတိဆိုတော့မွေးဖွားခြင်းပါလေမွေးဖွားလိုက်တာနဲ့တကယ်လည်းဘာဖြစ်လဲသရနာဆိုတဲ့အုံမင်းခြင်းပရဏဆိုတဲ့တိဆုံးခြင်းဒါရလားလို့ဆိုဒီရှားထဲမှာလာသေးတယ်ဆင်မပြေဘူးကိုရှိတာလေးကုံသွားတယ်တော့ကိုဆွေပြသားချင်းနေတဲ့ဒုက္ခရောက်တယ်ညာတိပြဒနာဆွေမျိုးတွေဆုံးတယ်ဘောဂပြဒနာအရှိဥစ္စာတွေဆုံးတယ်ရောဂပြဒနာအနာရောဂါဖြစ်တယ်အဲ့ဒီမူကြဆိုရင်ညာနဲ့တောကတွေဖြစ်ကြတယ်နော်တောကတောကကိုမထိနိုင်တော့ဘာဖြစ်လဲပရိဒီဝမူရကာယကဒုက္ခကိုဆင်းရဲမှုစေတသိကဒုက္ခဒေါမနတစိတ်မချမ်းသာမှုတွေဥပါယတဒေါသဖြစ်ပြီးတော့ဆက်ကြီးတဲ့ငင်ပြန်မမှုတွေဟောကြုံရတယ်ဒါလူဘဝဒီတိုင်းပဲသာတာပဲလေအားလုံးအဲ့ဒါကိုပရိစ္ဆေသုပ္ပတ်နဲ့မြတ်စွာဘုရားကရှင်းပြထားတယ်ထာဝရဘုရားဖန်ဆင်းတယ်ဆိုတာလေမဟုတ်ဘူးအတိတ်ဘဝကလုပ်ခဲ့တဲ့အကြောင်းကြောင့်ဆိုတာလည်းမဟုတ်ဘူးအကြောင်းပဲဖြစ်တယ်ဆိုတာလည်းမဟုတ်ဘူးဒီလိုအကြောင်းနေရှိတယ်ဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်ဖြစ်လာတယ်ကိုယ့်ဘဝရဲ့ the picture of the whole life เนาะတဘဝလုံးရဲ့ပုံသဏ္ဍာန်လက်ဆောင်ရဟောပြတာဒါအေးအဲ့ဒါလို့အမြင်ရှိလာပြီဆိုတဲ့အခါမှာဘုန်းကြီးတို့တွေလူ့ဘဝရောက်လာပြီ။ဘာသာတရားကိုလိုက်နာကြမယ်။ဘာသာတရားကိုစစ်သုံးလိုက်မယ်။စစ်သုံးတဲ့အခါအစ်စ် level အရာချင်းဒီဘဝကောင်းကျိုးချမ်းသာရချင်တာလား။နောက်ဘဝအတွက်ကောင်းစားချင်တာလား။နိဗ္ဗာန်ရချင်တာလားဆိုတဲ့ level အဲ့ဘုန်းကြီးတို့တွေတော့အဲ့ဒါကိုမြတ်စွာဘုရားကဟောထားတာလေ။သင်္ကလာတုတ်ဆိုတာဟောထားတယ်အလုံးသိကြတဲ့အတိုင်းလူ့ဘဝရောက်လာရင်အရေးကြီးဆုံးကဘာလို့ဆိုရင်အပေါင်းသင်းပဲအပေါင်းသင်းဆိုတာကံကပေးလို့ရတဲ့အပေါင်းသင်းကတစ်ခုကိုယ်ကိုယ်တိုင်ရွေးပြီးပေါင်းသင်းတာတစ်ခုနှစ်ခုရှိနော်အမေကြီးဆိုတဲ့အပေါင်းသင်းကြတော့ကံကပေးလိုက်လို့ရတဲ့အပေါင်းသင်းညီကောင်မောင်နှမဆိုကံကပေးလိုက်လို့ရတဲ့အပေါင်းသင်းassociation အမေနဲ့တွေ့တယ်အဖေနဲ့တွေ့ညီကောင်မောင်နှမတွေတွေ့ဆွေမျိုးတွေတွေ့ဒါကကံတေးတာကျောင်းနေလို့နိုင်ငံသားထွက်လို့မိတ်ဆွေစိတ်တွေပေါ်တာကိုယ့်ကိုပေါ်တာဒါအဲ့လိုမျိုးပေါင်းပြီဆိုတဲ့အခါမှာအသိဉာဏ်ရှိတဲ့လူနဲ့ပေါင်းဖို့လိုတယ်အသိဉာဏ်မရှိတဲ့လူနဲ့ပေါင်းပြီးတော့ကရောက်တယ်ပေါ့မင်္ဂလာလို့ဆိုတဲ့မင်္ဂလာရှိဖို့အတွက်ပေါင်းတဲ့ဆက်ဆံမှုကအရေးကြီးဆုံးမှုမင်္ဂလာတော့မှာညဆိုတာဒါရှိတဲ့တာပေါ့လားအဲကောင်းကြီးပေါင်းတဲ့ဆက်ဆံမှုဒီဘဝကြီးပွားမှုအတွက်လက်ရှိဘဝကြီးပွားဖို့အတွက်ထို့တည်းပြီးပါလိမ့်လို့ရညဆဗျာထို့ထို့တုတ်တန်နေမှာလမ်းညွန်ထားတာရှိအဲ့ထဲကဘုန်းကြီးတို့အကုန်လုံးမပြောတခုလောက်မပြောတခြားဘာသာတွေမှာလည်းဘာသာတရားကိုနိုင်တာချက်သုံးကြတာရှိပေါ့။ဆိုပါစို့သူတို့နည်းသူတို့ဟန်နဲ့သူတို့ရဲ့အဆုံးမနဲ့သူတို့နိုင်တာပေါ့ဒါ။ကိုနဲ့တော့ဟိုတိတော့တိဖို့လိုတာပေါ့နော်။ဥပမာခရစ်ယာန်တွေဆိုလို့ရှိရင်လေ9ရက်မြောက်နေ့မှာအလုံးလုံးဘာလို့မလုပ်တာ။အလုံးမလုံးတာတော့ပထမနေ့ဘုရားသခင်ကမြင့်ကြီးတဲ့ကောင်းကင်ဖန်ဆင်းတယ်။
ဒုတိယတွေကလူသားတွေဖန်ဆင်းတဲ့စသဖြင့်ဖန်ဆင်းမှုတွေကိစ္စတွေဖန်ဆင်းပြီးတဲ့အခါမှာအဲ့နောက်ဆုံးနေ့ကျတော့အနာယူတော်မူတာမဖန်ဆင်းဘူးအဲ့ဒါကြောင့်မလို့လူတွေအလုံးမလုံးနဲ့အဲ့ဒီနားခံတာပါအဲ့ဒါနဲ့ဆက်ဆက်တယ်ဆိုတော့နော်အဲ့ဒါနဲ့ဆက်ဆက်တယ်ဒီဘာသာဝင်တွေလည်းသူတို့ကအထိတ်မှန်အနေနဲ့လုပ်ကြတာဒါပြင်ဘုရားဘာသာမှာရောတလ၄စရင်ရှိတာကြတော့ဘာနဲ့ဆက်ဆက်တယ်လက်ခတ်နဲ့ဆက်ဆက်တလဂျုံနဲ့ဆက်ဆက်တလဘာနေသူနေကြနဲ့ဆက်ဆက်တလဘာမှမဟုတ်တာ tradition တသက်ပဲသူဆိုပဲလေးဖြစ်ဖြစ်စောင့်လို့ရတယ်ရမ်ဇန်လမှာစောင့်လို့ရတာမဟုတ်ဘူးเนาะဘုရားဝတ္တဥပုပ်ကဘယ်နည်းဖြစ်ဖြစ်စောင့်လို့ရတယ်ဆောင်နေဆိုတဲ့နေရာမှာလည်းပဲခဏဒီနေ့လက်ခတ်ကောင်းလို့ရက်ကောင်းလို့ရဲရံသာမဆောင်ပြတ်တရားကြလို့ဒီနေ့ဥပုပ်တော့မဆောင်ဘူးလို့ဒီလိုလုပ်စရာအကြောင်းမရှိနော်ဟိုတချို့တူရင်ထင်တတ်တယ်မတူတာတွေကိုကိုကသိဖို့လိုတယ်နော်ကြိုက်ရင်တော့ယူဖို့မယူတဲ့လူတော်မပြောသို့တော့တူတယ်ဆိုပြီးတော့အလိန်တော့မခံရစင်နဲ့ပေါ့အဲ့ဒါလိုအလိန်ခံရတဲ့လူတွေကခဏခဏကြာနော်ဘုရားဆိုတာတဆူသေးပဲအားလုံးအတူတူပဲနဲ့မတူတာတော့မတူတာကိုတော့သိကြိုက်ရင်တော့ယူပေါ့ကိုကြိုက်လို့ကိုယူတာပဲဒါမတတ်နိုင်နော်အဲ့တော့အဓိကနားလည်ဖို့ရအမှန်တန်မှအရေးကြီးပါအဲ့တော့ဘုရားမသားတွေလိုက်နာချက်တော့ရတယ်တချို့ဘာသာတွေကဘုရားကိုတနေ့၅ချိန်ရှိခိုးပါဘုရားဘာသာတွေကြတော့ခိုးခိုးချိန်ခိုးမခိုးချင်ဘူးလူတွေစိုက်တယ်မဟုတ်လား freedom ဆိုသိချိုက်တာဘုန်းကြီးတို့တင်ဖို့မှာသွားတော့ကပရိယုဒ္ဓနဲ့ပတ်သက်ပြီးတော့ပြောတာဒီကဘုန်းကြီးတွေပရိယုဒ္ဓနဲ့နားထောင်လို့ကောင်းတယ်မဲစိတ်ကြိုက်ွားကထိုင်ဘုန်းကြီးတွေယွတ်နဲ့နားထောင်လို့ကောင်းသာဘုန်းကြီးတွေလည်းတို့ပဲညီးနေတာဗမာဘုန်းကြီးတွေရွတ်လိုက်လို့ရှင်တော့ဘုခါအားဖြင့်အဲ့ဒါကြတော့ကိုကအရှုံးမခံအေတို့မြန်မာတွေက free style ကိုကျင့်သုံးတာဟုတ်တယ်နိတို့ကလွတ်လပ်မှုအမှန်တမ်းရနိုးတယ်ဒါကြောင့်ဘာလုပ်လို့တို့ကလွတ်လွတ်လပ်လပ်ပဲနော်လွတ်လပ်တော့ကိုကြိုက်အဲ့တော့ free style ကျင့်သုံးတာပေါ့အဲ့တော့ဘုရားလည်းရှိခိုးခြင်းကိုမခိုးခြင်းနေရသော်ဘုရားငါ့ကိုတနေ့၃ချိန်ရှိခိုးရမယ်လို့တော့ပြည့်ညတ်တာတခုမှမရှိနော်ဒီပြည့်ဘုရားတွေကတော့ရှိခိုးရင်ကိုမခိုးရင်ချချင်းချောက်တာဆိုတော့ကြောက်တယ်အဲ့ဒီဘုရားကတော့ချင်းချောက်တာလည်းမရှိဘူးမတာလည်းမရှိအေးတခုတော့ရှိရသော်ဘုရားကမင်းတို့ကောင်းသောနနခင်ဖြစ်အောင်မလုပ်ဘူးကောင်းသောနေ့လည်ခင်ကောင်းသောညနေခင်တော့မဟုတ်ကောင်းတဲ့အချိန်ကလေးကောင်းတဲ့မိနစ်ကောင်းတဲ့စက္ကန့်ဖြစ်အောင်မလုပ်ရသော်ဘုရားကတကယ်ကို logical ဖြစ်တယ်ကျန်တာတွေကတကယ်ကြည့်မယ်ဆိုရင်အပေါ်ယံ organization နေတာဖြစ်တယ်အခုလို့အတွင်းချကြအနှစ်သာရပါဇမပါလာမေးအော်ရသဗျာကခေါင်းပေါင်းနဲ့နဲ့ခင်ဖြစ်ဖို့တည်းတဲ့နတ်နဲ့ပြင်းမှမင်းအပြစ်ကင်းပြီးကောင်းတဲ့အတွေ့အကြုံတွေမယ်ကောင်းတဲ့စကားတွေပြောမယ်ကောင်းတဲ့အလုပ်တွေလုပ်မယ်ဆိုရင်ဒါခေါင်းပေါင်းနဲ့နဲ့ခင်လေအဲ့ဒါဘလို့ရှင်းလို့လေဆိုလိုတာကတော့တွေးတာလည်းကုသိုလ်ရမယ်ပြောတဲ့စကားလည်းကုသိုလ်ဖြစ်တယ်လှုပ်တာလည်းကုသိုလ်ဖြစ်တယ်ဆိုရင်ဒါခေါင်းပေါင်းနဲ့နဲ့ခင်အဲ့ဒီလိုမဟုတ်ဘဲနဲ့မကောင်းတာတွေလုပ်နေရင်တော့ကောင်းတော့နမခင်ဖြစ်နိုင်ဘူးတာဘယ်လိုပဲဖျားရှိခိုးနေနေကောင်းတော့နမခင်ဆိုဖြစ်နေနေနေခင်လည်းဒီတိုင်းပဲနေနေခင်မှာသူစရိတလို့ခေါ်တဲ့အကျင့်ကောင်းတွေကိုဖြစ်နေဆိုရင်ကောင်းတော့နေနေခင်ညနေခင်မှာကောင်းတော့အကျင့်တရားတွေကိုဖြစ်မယ်ဆိုရင်ကောင်းတော့ညနေခင်ဘုရားဘာသာမှာကောင်းတယ်ဆိုတာအပြစ်ကင်းတဲ့လုပ်ငန်းတွေကိုလုပ်တာဆိုလို့ပြစ်ကင်းတယ်ဆိုတော့ကိုယ့်အတွက်နေနာတာမဖြစ်စေရဘူး၊လ
လူတစ်ပါးအတွက်ထိခိုက်နေနာရမဖြစ်စေရဘူးနှလုံးလုံးအတွက်ထိခိုက်နေနာရမဖြစ်စေရဘူးသူတော်စင်သူတော်မြတ်တွေနှစ်သက်တဲ့တောင်းတဲ့သဘောတရားမျိုးတွေဖြစ်စေရမယ်ဒီ general point ကိုပဲပေးတာရသဆရာနော်ဒါလည်းမှတ်သားဖို့မှတ်မှကောင်းတယ်အဲ့တော့ဘုရားဘာသာတွေဘာသာတရားနဲ့ပတ်သက်ပြီးတော့လိုက်တန်ချက်သုံးမယ်ဆိုတော့ရသဗျာကလမ်းညွှန်ပြီးတော့ဟောကြားထားတာလည်းရှိတယ်စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေအိမ်မှာနေမယ်ဆိုလို့ရှိရင်အိမ်တော်ရဲ့သားပြုတ်ပြီးတော့လူမှုကိစ္စတွေဆောင်ရွက်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ဆင်းရဲဒုက္ခမရောက်ဖို့အတွက်စီးပွားရေးနဲ့ပတ်သက်ပြီးတော့ရသဗျာလမ်းညွှန်ထားတာရှိတယ်ကိုယ့်ရဲ့စွာစုဝေဝေလေးပုံပုံထားတပုံးကို emergency ထားရမယ်တပုံးကိုစားရအသုံးပြုရကြံတဲ့နှစ်ပုံကတိုးပွားလာအောင်အယောင်ဝယ်ကိစ္စမှာလုပ်လို့ဘာမှပဲထားထားပါအဲ့ဒီစနစ်အတိုင်းလိုက်တာပဲဆိုလို့ရှိရင်ဒီမှာတော့မရအောင်အဲ့လိုမဟုတ်ဘူးကြတာက9000 3000 9000အဲ့လိုဆိုဒုက္ခရောက်ရုံပေါ့ကျွေးရတက်လာပြီလေဒီလိုဖြစ်တာအဲ့တော့မြတ်စွာဘုရားကတော့အဲ့ဒီလိုမဖြစ်စေရဒီလိုဟောတဲ့တရားလည်းရှိတယ်ဟောနောက်တစ်ခါလက်တွေ့ဘဝမှာအကျိုးရှိဖို့အတွက်ဟောထားတာလေတခုပြောဒါဟောထားတာတွေကတော့အများကြီးပဲအဲ့ဒီမှာလက်တွေ့ရှင်သုံးဖို့ကောင်းတာနေပြီဘာသာတရားနဲ့ပတ်သက်ပြီးတော့ဒီဘဝအကျိုးရှိဖို့အတွက်လက်တွေ့ချင်တော့ဒီဘဝကိုကောင်းကျိုးချမ်းသာရချင်လို့ရှိရင်တဲ့ပြည့်စုံရမယ့်အချက်၄ခုရှိတယ်တဲ့အဲ့ဒီပြည့်စုံရမယ့်အချက်တွေလိုက်နာပါတဲ့အားလုံးစဉ်နံပါတ်၁ကဥက္ခာဏတံပနာစူးစမ်းအားထုတ်မှုရှိရမယ်စူးစမ်းအားထုတ်တယ်ဆိုရင်အရာရာမှာဥဋ္ဌာဏဆိုတဲ့သဘောအတူတက်တက်ကြွကြဖြစ်တာဆိုတာနော်အမြဲတမ်းတက်ကြွအဲ့ဒီစူးစမ်းအထုတ်မှုစီးပွားရှာတဲ့အခါမှာစူးစမ်းအထုတ်မှုအလုံးလုံးတဲ့အခါမှာစူးစမ်းအထုတ်မှုအဲ့ဒီစူးစမ်းအထုတ်လို့ရှိရင်စီးပွားနိုင်တယ်လို့မြတ်စွာဘုရားဟောတဲ့ထင်တယ်ဘာတွေပါတယ်လို့ဆိုလို့ရှိရင်ဥဋ္ဌာဏတံပရာထဲမှာတက္ခဆိုတဲ့လိမ္မာကျွမ်းကျင်မှုရဲ့အနလတ္တလို့ခေါ်တဲ့ဇွဲကောင်းမှုရဲ့ဥပါယဝိမန္တလို့ခေါ်တဲ့ဤပညာသိဟောစူးစမ်းရင်စူးစမ်းတိုင်းတော့မရဘူးလိမ္မာကျွမ်းအလုပ်ကျွမ်းကျင်ဖို့လိုတယ်လုပ်ငန်းကျွမ်းကျင်မှုဆိုအရေးကြီးတယ်ဘာလို့လဲလုပ်ငန်းကျွမ်းကျင်မှုဇွဲကောင်းမှုလိုတယ်ဤပညာလိုတယ်အဲ့ဒီသုံးခုနဲ့ပြည့်စုံပြီးတော့ကြိုးစားမယ်ဆိုရင်ဒီဘဝအောင်မြင်တယ်ရလာမယ်ရလာပြီးရင်ရရင်ပြီးရောလာလို့ဆိုမပြီးသေးဘူးအာရခတံ္မာကိုရရံလေးကိုအလေအတွဲမရှိအောင်ထိန်းသိမ်းဆောင်ရှောက်ဖို့လိုအပ်သေးတယ်အဲ့ထိန်းသိမ်းဆောင်ရှောက်ပြီးရတာလည်းရတယ်အသုံးချုပ်ကြီးနေလို့ရှိရင်လည်းဒီဘဝမကြီးပါဘူးဒါကြောင့်မို့ရသော်ဘုရားကတမစီဝိတ္တဝင်ဝင်ထွက်ဝင်ညတာအောင်သုံးပါတရားမနာကောင်းတဲ့နေစနစ်တွေကိုကြောင်းပြထားတာနော်ဝင်ငွေထွက်ငွေညံ့ညတ်တာတော့ရမယ်ကလျာဏမိတ်တာစီးပွားရေးနဲ့ပတ်သက်ပြီးအကျံကောင်းညံကောင်းသို့မဟုတ်ကိုယ်ချင်းတရားနဲ့ပတ်သက်ပြီးတော့မိကောင်းဆွေကောင်းတွေရှိရဟုတ်တယ်လေအပေါင်းအသင်းကလည်းပဲစီးပွားလေးတိုးတက်လာပြီဆိုလို့ရှိရင်အပေါင်းအသင်းနဲ့လည်းပြတ်သွားတာလည်းအများရှိတာပတ်စံလေးရလာလို့ရှိရင်တောက်တက်လာတယ်စားတတ်လာကစားတတ်လာပျက်စီးသွားတာတွေရှိတာပဲပေါ့ဒါကြောင့်မလို့မြတ်စွာဘုရားကအလုပ်ပေါက်လိုက်တဲ့အခါအဲ့ဒီ၄ချက်တံပရာတရား၄ချက်ဘုန်းကြီးတို့ရပ်ဖို့လိုက်ဒေသနာနဲ့ယနေ့ခမာလို့ဆိုတဲ့အထဲမှာဟောထားရှိတယ်နော်ဒါဒီဘွားကြီးပွားဖို့အတွက်မြတ်စွာဘုရားဟောထားတဲ့အချက်ဖြစ်တယ်ဒါတကယ်လိုက်တာအကြည့်ပေါ်ထွက်တဲ့ပုံစံတွေဘုရားဘာသာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေစ
ချင်းပွားနေတဲ့ပုဂ္ဂိုလ်တွေဟောဒီလင်းချက်နဲ့ပြည့်စုံလို့ကြီးပွားတဲ့လူပဲမှတ်လိုက်တာကြည့်ဘယ်သူကြီးပွားနေလဲအညမပြင်းကတော့တချို့လူတွေပို့ပြီးတော့လောက်တယ်အားလည်းလောက်တော့ဆိုဗေဒင်ဆရာစီသွားပြီးတော့နော်ဗေဒင်ဆရာသွားပြီးတော့ဘယ်နေ့အလုံးစားရမလဲလို့နာမည်ပေးရင်ဘလို့ပေးရမလဲလို့ကစပြီးတော့အကုန်အဲ့လိုအမေရိကန်ကလုပ်လူတွေလုပ်တာမကြားပါဘူးနော်အဲ့တချို့ကလည်းပြောတယ်မြန်မာပြည်သံဃာတရားနဲ့ကောင်းတဲ့လူချက်တန်းညဘာဖြစ်လို့ဆင်းရဲနေတာလို့နော်တွေးတဲ့ပုံကလည်းတွေးဘုန်းကတော့ပြောတယ်ဆင်းရဲမှာပေါ့ကွာတို့ကအဖြုံးနေညာနေတာပေါ့အဲ့ဒီကတော့မြတ်စွာဘုရားဟောတဲ့အရခသမ္ပဒါနဲ့သမသီဝိတံဆိုတာမလိုက်နိုင်ကြဘူးပမာလူတွေမလိုက်နိုင်ဘူးသိကြတယ်အခုစင်ကာပူလာဆုံးကတ်ထားပဲကြည့်ဟောဒီပြည့်နေရာမကြည့်ပါဘူးဗမာလူမျိုးရဲ့စိတ်ဓာတ်ကပေါ်ပေါ်များများလှူမှပကံပြားကြီးပြည့်နေအောင်ထဲမှခြေတတ်တယ်ဟုတ်အဲ့တော့ကုန်ဒီဖြစ်စေမကုန်ဒီဖြစ်စေမကုန်ရင်သွန်ပြလိုက်တာပဲအဲ့ဒီလိုဝိစ်ဖြစ်တာတွေကိုဗမာပြည်ကမထိနိုင်သေးတဲ့ညာကလပ်ပါလို့ဗမာလူမျိုးတွေမကြည့်ပွားသေးဘူးဘုန်းကြီးကိုရီးယားရောက်ပါတယ်ဟိန်းစာဆိုရယ်ဘုန်းကြီးကြောင့်ကြီးနတ်သက်စာကျွေးတော့အဲ့ဒီသွားတော့ဘူဖေးကိုယ့်ကိုယူစားအဲ့တော့ဒီမှာလာပြီးတော့စာသင်တော်မူတဲ့တပည့်ကိုရီးယားဘိက္ခုနီကတပည့်ကလေးနဲ့ထည့်ပြီးတော့လာပြီးတူကလေးနဲ့ဆရာတော်ရဲ့ဒီတရားဟာကြီးကောင်းစားမှတုံ့ပြစ်လို့ရအောင်မကုံရင်သူတို့စားပါမယ်တဲ့တော်လို့တော့မရဘူး။ဟောတော်စီကန်းရှိတာပဲလို့သဘောကျတယ်ဟုတ်တယ်။အဲ့ဒါတကယ်သဘောကျတယ်။ဒီဟိုသွားပြီးတော့6နှစ်လောက်ဘုန်းကြီးတို့နေခဲ့တယ်။ဒီမှာတပည့်ကြီးကတ်တဲ့အခါကျတပည့်ကြီးကတ်တဲ့အခါကျဘစ်ကွတ်မုံကြီးကနှစ်ချက်ဟောမပြောသေးလေးကတချို့ပန်းသီးလေးကနှစ်စိတ်အလောက်ပဲကတ်တယ်တဘာတဘာကိုကတ်တာအလောက်ပဲကတ်တယ်နော်အဘမာရီမျက်စိထဲမှာကြည့်မယ်ဆိုရင်နှမြောင်းလိုက်တာလို့အောင်းမိကြပါမယ်သို့တော်လည်းစားနိုင်တာလည်းပုံပြီးမကတ်ဘူးသူကလူတယောက်စာအတွက်ကိုချိန်ပြီးတော့ကတ်တယ်အလေလွတ်မရှိသေးရဒီလိုဆိုလိုတာပေါ့နော်အဲဒါကြောင့်မလို့ဒါရီယာလည်းပဲအသေးခွဲလို့မအောင်းမိနေနဲ့ညမပြေမှာဘုန်းကြီးကျောင်းတွေကနေတယ်စွပစ်တဲ့စွန့်ပစ်တဲ့ထမင်းဟင်းအနေနဲ့ပေါ့ဘုန်းတော်ညာအကြီးရှိတယ်တကယ်ရှိနေလားနော်အဲ့တော့အဲ့ဒါတွေကိုထိမ့်နိုင်ပြီးတော့အလေအတွက်ကိုထိမ့်ပြီဆိုလို့ရှိရင်တော့ကြီးပွားထုတ်တက်လာတော့တင်ချာဘုန်းကြီးနေတဲ့မြင်လာတော့အဲ့ဒီဟာတစ်ခုညံ့တယ်ပေါ့ပမာပြေတဲ့ဟာဒီအဖြုံးနေညာနေတယ်ဝိစ္စကညာတော့အကြီးတယ်နိုင်ငံသားမှာအတွက်မှာအလုံးလုံးတဲ့ပုံစံတွေလည်းဒီတိုင်းဝိစ်မဖြစ်အောင်လုပ်ဖို့လုပ်နေအောင်အတုံးနဲ့ဖြုံးဆိုတာနှစ်ခုနားလည်ပေါ်လို့အားဝယ်ဝယ်ငါဟာအတုံးနဲ့ဖြုံးတာဒီတစ်ခုပဲကြည့်ရတယ်တကယ်လို့အလုံးဝယ်တာဝယ်ရမလို့အဖက်နဲ့ဝယ်တာပြောကြတော့အဖြုံးဖြစ်တဲ့ပုံအကောင်းကြီးရသော်ပြားဟောတဲ့တရားတွေမှာလိုက်နာကျင့်သုံးကြရည်အများကြီးတတ္တမတုတ်ဆိုရတဲ့နည်းသစ္စာပြန်ဟောထားတာရှိတယ်ပစ္စည်းဥစ္စာရှားပါပြီလေရလာတဲ့ငွေချေးကိုဘယ်လိုသုံးရတခြားဘာသာတွေမှာတော့ဘယ်လိုသုံးဆိုတာသူတို့သင်ကြားထားတာရှိတယ်ဘုရားဘာသာတွေကိုဘယ်လိုသုံးရမလဲဆိုတာသင်ကြားတာရှိသလားဆိုရှိတယ်သစ္စာပြန်တရားအနေနဲ့ဟောတယ်သင်တယ်ရတဲ့ဤနဲ့အတုံးပြုခြင်းလို့ဆိုပြီးဟောတယ်ဘာလဲလို့ဆိုတော့လေမျိုးရလာတဲ့ပစ္စည်းကိုတဲ့ကိုချမ်းသာအောင်နေရမယ်နံပါတ်1ကကိုချမ်းသာအောင်အသုံးပြုရမယ်မိဘနှစ်ပါးချမ်းသာအောင်ထားရမယ်အိမ်တော်စုမိသားစုရှင်မိသားစုချမ်းသာအောင်ထားရမယ်မိတ်ဆွေသင်္ကန်းအားဖြင့်ချမ်းသာအောင်ထားရမယ်ဟောဒါကနံပါတ်1နံပါတ်2က emergency
ဘေးရန်အန္တရာယ်ကျုံးလာလို့ရှင်အဲ့ဒီအတွက်အသုံးပြုဆိုတော့ပြစ်မှုရှင်ငွေထုံးပေါ်တော့ဒါလည်းမင်္ဂလာနေနဲ့အသုံးပြုတာပဲလေလွတ်ဖို့အရေးကြီးတယ်မဟုတ်လားထောင်ကြအောင်ပတ်စံပေးဒါစားထဲမှာပါတာပြောတာနော်ရေမီးမီးကိုသူမချစ်မနစ်တဲ့တော့အမွေကသားဆိုသမီးဆိုဆိုတဲ့ဘေးရန်အန္တရာယ်ကျုံးလာလို့ရှင်ကိုရှိတဲ့ပစ္စည်းကိုအသုံးပြုပြီးတော့ဟောတော့ချိုးလာဒါလည်းလုပ်တဲ့နေရာတစ်ခုပဲဒါကနံပါတ်1နံပါတ်3ကျတော့ပါတော့ဆိုလို့ရှိရင်အိမ်လာတဲ့ဧည့်သည်လေးကော်ဖီလေးပါလိတော့တိုက်ဒါကိုအတ္တိဘလလို့ခေါ်တယ်အတ္တိပဏိလို့ခေါ်တယ်ဧည့်သည်လာပြီးကိုယ်သာစားနေပြီးတော့ဧည့်သည်မကြည့်ဘူးဆိုမတော်ဘူးလေဆုံးရသားချင်းနေလည်းပဲပြည့်တင်ပြည့်လိုက်တာပြရဒါညာတိပဏိလို့ခေါ်တယ်လူတိုင်းလူတိုင်းပါတိုက်ပြည်တိုင်းတိုက်ပြည်တိုင်းမှာအုတ်ချုပ်တဲ့အစိုးရသာရှိအခွန်ပဏာဆိုတာပြရအဲ့ဒါကရာဇပဏိလို့ခေါ်တယ်အဲ့ဒါလည်းပြရကိုယ်ဆွေမျိုးတွေသားချင်းတွေတမန်တော်ဘုရားပြောင်းသွားတဲ့ပုံစံတွေရှိတယ်သူတို့အတွက်လည်းရည်စူးပြီးအလူတန်းလေးလောက်ရတာပုံဝါပိတာပလိကိုအိမ်နိပါမကိုမိသားစုနဲ့သက်ဆိုင်တဲ့မျက်ဒီပါတွေကိုလည်းပဲဒီအတိမပြုတဲ့အနေနဲ့ပေးရတယ်တဲ့ဒါကဒေဝတာပလိလို့ခေါ်တယ်အဲတချို့ကတော့လည်းတော်ကြကြတော့အော်ဆရာတော်ကနေပြီးတော့နတ်တွေပုဂ္ဂိုလ်ကိုဟောသွားတယ်လို့လည်းမဟုတ်မအောင်မိတ်စာတဲ့ပါရမဒေဝတာပလိဆိုတာရှိနော်ဒေဝတာပလိဆိုတာရှိဆိုလိုတာကနတ်ကိုပုဂ္ဂိုလ်ကိုပြောတာမဟုတ်ဘူးမြတ်စွာဘုရားကပူဇော်နေကြပေးကမ်းနေကြမပေးကမ်းဘူးဆိုလို့ရှိရင်ဒါနိကလဲလောက်ရရောက်တယ်လေအစင်လာရှိလာလို့ရှင်ဒီကလေးတော့ရောက်နေဘောပူဇော်နေချာမဟုတ်ဘူးဆိုလို့ရှင်ညဝေတာလည်းဒါပူဇော်တာပဲပေါ့ကုသကောင်မှုလုံးအမြတ်တမ်းဝေသူ့ကိုမတိကျွချွန်ပြုရင်သူတို့ကလည်းကိုယ်မတိကျွချွန်ပြုပါလေလောကမှာဆိုတတ္တဝါဆိုတာရှိတယ်အဲ့တော့တိရိစ္ဆာန်နေကြည့်ပါလားကိုယ်ကကျွေးမွေးထားလို့ရှင်ကိုယ်ဆောက်ရှောက်တယ်လေကိုယ်ကဘယ်မှဆိုင်သူကလည်းဘယ်ဥဆိုင်မှာမဟုတ်ဘူးဒါကတော့အပြန်အလှန်ရှိတယ်ဒါကြောင့်ဝိထမေဒေဝတာပတိကိုရလာတဲ့ပစ္စည်းဥစ္စာတွေတဲကနေပြီးတော့ဒီလိုကျွေးမွေးပေးကမ်းတာဟာမှန်ကန်တဲ့လောကတစ်ခုပါလို့ယေရှုဗျာလို့ဟောတယ်။ဟောနောက်ဆုံးတစ်ခုကြတော့ပါတော့စေဒါနာကောင်းမှုလုပ်ပါတဲ့။ကောင်းတဲ့ပုဂ္ဂိုလ်တွေသူတော်စင်တွေကိုရှာပြီးတော့ဒါနာကောင်းမှုလုပ်ပါလို့ဆိုတာအလုံး၄ခုအဲ့ဒီနီးနဲ့အတုံးချလို့ရှင်မမကန်ကပစ္စည်းကိုအတုံးချရရောက်ပါတယ်ဒါပါတာရေးလက်တွေ့ဘဝမှာလက်ရှိရမောက်ဘဝမှာဘာသာတရားတိုင်းရှင်းသုံးခြင်းပဲဟောအဲ့ဒီလိုဘာသာတရားတိုင်းရှင်းကြံကြုတ်အထုတ်တဲ့ပုဂ္ဂိုလ်ဟာဒီဘဝမှာအဆင်ပြေလို့ချမ်းသာဒုက္ခတွေရနိုင်တယ်ဘယ်လိုအဆင်ပြေတာတော့လို့လူတွေလိုချင်တာပါလဲလို့ဆိုရင်ကြည့်လိမ့်စီဝါဥစ္စာတိုးတက်ခြင်းနဲ့စီဝါဥစ္စာတိုးတက်ခြင်းနဲ့စီဝါဥစ္စာတိုးတက်လာတဲ့အခါမှာလေခုံတရင်အပေါင်းအသင်ပေါ်ခြင်းခုံတရင်ကျွယ်ဝခြင်းနဲ့အပေါင်းအသင်ပေါ်ခြင်းအဲ့ဒါပြီးတဲ့နောက်မှာဘာလို့တော့ဆိုအသက်ရှည်ခြင်းနဲ့ဟုတ်လားဒါလောကလူတွေရဲ့လိုအပ်ချက်တွေတော့အသက်ရှည်နေအဲ့တော့ဒီဘဝမှာကြည့်လေစီဝါဥစ္စာတိုးတက်ရုံနဲ့မပြီးသေးဘူးကောင်းတဲ့င်းနဲ့အပေါင်းအသင်းတွေများဖို့ကလည်းတူအပ်သေးတာဟုတ်အဲ့ဒီနှစ်ခုနဲ့ဆိုတော်လေးပြည့်စုံသွားပြီကဲပြည့်စုံသွားပါပြီဆိုတော့ကဘာလို့သေးုံဆိုအသက်ရှိခြင်းသေးတယ်ရလာတဲ့ဘဝလေးမှာကြာကြာနေခြင်းသေးတယ်ပေါ့ဟောဒီသုံးခုဆိုရင်မလုံလောက်သေးဘူးလားလုံလောက်ပြီလေပစ္စည်းဥစ္စာလည်းပေါ်တယ်အပေါင်းတဲ့င်းနဲ့ကောင်းတဲ့ကောင်းတဲ့င်းတွေလည်းရှိတယ်အသက်လည်းရှိပြီဆိုဘာလို့သေးတယ်ဒီထဲမှာကားဝယ်စီးတာမပါဘူးတော့အဲ့ဒါစီးတဲ့ဥစ္စာတိုးတက်တယ်ဆိုတဲ့အထက်မှာအကုန်ပါသွားပြီလေ။တိုင်လည်းရှိတယ်၊ကားလည်းရှိတယ်၊ဝင်ငွေလည်းကောင်းတယ်ဆိုတဲ့အကုန်ပါသွားပြီဒီထက်မှာ။နော်။ဒီသုံးခုစီးပွားဥစ္စာတိုးတက်ခြင်း၊က
ကောင်းတဲ့နဲ့အပေါင်းသင်များခြင်းအသက်ရှိခြင်းဒါဒီဘဝတစ်ခုမှာဒါဆိုရင်ပြည့်စုံသွားပြီဘာလို့သေးလဲလို့ဆိုရဲအခါကျဒီဘဝအတွက်တော့လုံပြီလုံလောက်ပြီသေသည်ချမ်းမဲနိုင်ကောင်းတဲ့ဘုံရောက်ဖို့လူသေးတယ်ဟောအလုံးပေါင်းတော့လူတွေရဲ့ဆန္ဒ၄ခုရှိတယ်နော်လူတိုင်းလူတိုင်းရဲ့ဆန္ဒ၄ခုရှိဘယ်ဘာသာဝင်မေးမိဒီ၄ခုပါပဲတရားစဉ်းစားကြည့်ဘုရားဘာသာဝင်မေးလဲဒါပဲခရစ်စတန်မွတ်စလင်မေးလဲဒါပဲဒီ၄ခုပဲပြည့်စုံခြင်းတယ်သူကအဲ့ဒီဟာတွေပြည့်စုံမှုအတွက်တော့ဘာတွေလုပ်ရမလဲလို့ဆိုရသဗျာတတ္ထသမ္ပရာတဲ့ကံကံအကျိုးကိုယုံကြည်တဲ့တရားရှိဖို့လိုတယ်ရသဗျာရဲ့အတိညာကိုတပ်မြူတညာတော်ကြီးကိုယုံကြည်မှုဆိုတဲ့တရားရှိဖို့လိုတယ်သီလကိုကျက်သီလနဲ့ပြည့်စုံမှုလိုအပ်တယ်စာကကိုရတာတဲ့ပစ္စည်းဥစ္စာကိုကိုတယောက်တည်းမသုံးမဲနဲ့ဆိုဆိုင်အဒီမှာနော်ရှယ်ယာလုပ်ပြီးတော့generosity ပေါ့ရရရောရောနဲ့ generosity မျှဝေခံစားတတ်တဲ့စိတ်ဓာတ်မျိုးမွေးရမယ်နောက်ဆုံးကတော့ပညာတမရာဒါအရေးကြီးဆုံးပဲပညာတမရာဆိုတာဘာကိုနားလည်ရမှာလဲလို့ဆိုရင်ဘယ်အရာတွေဟာဒုစိတ်တဲ့အညစ်အကြေးလဲဆိုတာကိုနားလည်အောင်ကြိုးစားရမယ်ဆိုပါလို့သူတော်ပစ္စည်းကိုမတရားလိုချင်တဲ့လောဘလွန်မှုလာပြီဆိုရင်လူတွေဟာမလုံတဲ့နာကိုလောက်တယ်လုံတဲ့နာကြမလုံဘူးအဲ့ဒါဆိုလို့ရှိရင်ကိုလိုချင်တဲ့ချမ်းသာဒုက္ခခုံတင်းကြွယ်ဝမှုတွေကဆုံးရှုံးနေတာသွားလိမ့်မယ်ဒါကြောင့်မလို့မတရားလိုချင်တဲ့လောဘကုသနာမှာမဖြစ်အောင်ဖယ်ရှားအမုန်းတရားတွေရှင်ထဲမှာတူထားမယ်ဆိုလို့ရှိရင်အမုန်းတရားကိုအကြောင်းပြုပြီးတော့လူတွေဟာမလုံတဲ့နာကိုလောက်တယ်လုံတဲ့နာကြတော့မလုံဘူးအဲ့လိုဖြစ်လာလို့ရှင်လက်ရှိရထားတဲ့ချမ်းသာဒုက္ခခုံတဲ့င်းတွေကနေဆုံးရှုံးနေတာသွားတတ်တယ်။ဒါကြောင့်မို့ဒီဖြာပါရဆိုတဲ့စိတ်အငြင်းချေကိုလည်းဖယ်ရှားနိုင်အောင်ကြိုးစား။ဒါအသိဉာဏ်နဲ့စဉ်းစားဖို့တွေပြောတာနော်။နောက်တစ်ခါကောင်းတဲ့ကိစ္စတွေမှာစိတ်မပါဘူးဆိုတဲ့ထိတမိတ်တာ။ဒါလည်းပဲလုံးတဲ့နာနဲ့မလုံးတဲ့နာကိုမသိဖို့အတွက်အထောက်အကူဖြစ်နေတဲ့အရာတွေပဲဖြစ်တယ်။ဥဒိစ္စစိတ်လေးလွဲ့နေတယ်ကုတ်ကုတ်စစိတ်တွေပူပန်မှုတွေကလွှမ်းမိုးနေတယ်ဆိုလို့ရှိရင်လည်းလုံးတဲ့နာနဲ့မလုံးတဲ့နာကိုမသိဘူးဝိသိကိစ္စတန်မြာတွေကြားနေတဲ့ပုဂ္ဂိုလ်တရားမှလည်းလုံးတဲ့နာနဲ့မလုံးတဲ့နာကိုမသိဘူးတဲ့မသိလို့ရှိရင်မလုံးတဲ့နာကိုလုံးပြီတယ်လုံးတဲ့နာကျတော့ချွေရင်းသွားစီတတ်တယ်အဲ့ဒီအခြေအနေတွေကိုဖြစ်ပေါ်စေတတ်တဲ့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားပြီးတော့ပညာနဲ့ဆင်ញင်စဉ်းစားပြီးတော့လုံးတဲ့နာနဲ့မလုံးတဲ့နာမလုံးတဲ့နာကိုမလုံးဖို့လုံးတဲ့နာကိုလုံးဖို့ဆိုတဲ့ဟာလုံးဖို့ပညာရှိရမယ်တဲ့ဒါကိုပြောတာနော်အဲ့ဒီလိုပညာရှိလာလို့လုံးပြီဆိုလို့ရှိရင်ဘဝမှာအမှားရဲ့မရှိဘူးလေဒီဘဝမှာချက်လက်ဒုက္ခတွေအများကြီးရနိုင်တယ်လို့ယသဗျာဟောတော်မူတာဖြစ်ပါဒါကဘုဒ္ဓစ်ပရက်တစ်ပဲဒီတဲမှာတနေ့ကိုမနေ့ကျိန်ဘုရားရှိခိုးရမယ်လို့မပါဘူးเนาะခိုးချိန်10ချိန်လည်းခိုးလို့ရတယ်အချိန်တရာလည်းခိုးလို့ရတယ်เนาะဆိုလိုတာကမြတ်စွာဘုရားရဲ့ဆုံးမသွန်သင်ချက်ကစိတ်နှလုံးဖြူစင်ဖို့အရေးကြီးတယ်ပေါ့မကောင်းတဲ့စိတ်အညစ်အကြေးတွေမိမိတို့ရဲ့တဏ္ဍာမှာမမွေးဘူးစိတ်မကောင်းတဲ့စိတ်တွေမမွေးပဲနဲ့ကောင်းတဲ့စိတ်တွေကိုမွေးရမယ်လို့ဒါကဘုရားဘာသာရသော်ဗျာဟောကြားတော်မူခဲ့တဲ့ဒီจิต3ရမယ်တရားဆိုဆိုင်ဒီမှာစိတ်ကောင်းနှလုံးကောင်းထားဖို့ကြတော့ဘာအရေးကြီးတာလဲလို့ဆိုရင်လူတွေကမေတ္တာဆိုလို့ရှိရင်သဗ္ဗေတ္တရောရမယ်လို့အောင်းပေးနေတတ်တယ်เนาะအဲ့တော့မလုပ်ရမလဲဆိုရင်အများပေါ်မှာကုကောင်းညှိုးချမ်းသာအကျိုးစီးပွားကိုလိုလားတဲ့စိတ်ကိုမွေးဒါမေတ္တာလို့ခေါ်တယ်အားလုံးအဆင်ပြေကြပါစေပေါ့အလုံးစင်ပြေကြပါလေဆိုစိတ်ကိုထားနိုင်ရမယ်အစင်မပြေဖြစ်တဲ့လူတွေ့လာလို့ရှိရင်ဒီအစင်မပြေမှုကနေပြီးအစင်ပြေပါစေလို့ဆိုတာကရုဏာအစင်ပြေပြီးတော့ကြီးပွားတိုးတက်နေတဲ့ပုဂ္ဂိုလ်တွေကိုချီးပြီးတော့အစင်ပြေမှုတွေဆက်လက်ပြီးတော့ဖြစ်ပြီးဒီအခြေအနေကောင်းနေတာမဆုံးရှုံးကြပါစေနဲ့ဆိုတာမူရိတာနောက်ဆုံးကြတော့
တတဝါတွေမှတ်သမျှသူကံနဲ့ပဲသူဖြစ်ကြရတယ်လို့ကံကံရဲ့အကျိုးဆင်းရဲတာကဥပိ္ပခာဒီလိုဆိုလိုတာเนาะအဲ့တော့ society ထဲမှာနေတဲ့အခါမှာကိုယ့်အတွက်မဟုတ်ဘူးအများအတွက်ကိုစိတ်ကောင်းမလို့ထားရမလဲဆိုရင်ကောင်းကျိုးချမ်းသာလိုလားဖို့မေတ္တာထားရမယ်နှိမ့်ချနေတဲ့ပုဂ္ဂိုလ်တွေအတွက်ကရုဏာထားရမယ်မြင့်တက်လာတဲ့ပုဂ္ဂိုလ်တွေအတွက်မုရိတာပွားရမယ်အားလုံးအတွက်စိတ်ဓာတ်တည်ငြိမ်မှုအတွက်ကိုကဥပိ္ပခာထားနိုင်ရမယ်တဲ့ကံကံရဲ့အကျိုးဆင်ញင်ပြီးတော့ဥပိ္ပခာထားမယ်တတ္တဝါဆိုတာသူကံနဲ့သူလာတာလို့ဥပိ္ပခာဆိုတာသိခဉ္ဉင်ခွန့်လွတ်ခြင်းဆိုတဲ့ဖက်နဲ့အဲ့ဒါမှနိစ္စတယ်ပေါ့နော်ဆရာဘုရားဟောထားတဲ့မေတ္တာနဲ့ဥပိ္ပခာဆိုတဲ့ပါရမီထဲမှာပါတဲ့မေတ္တာနဲ့ဥပိ္ပခာကိုကြည့်မေတ္တာရှိသည့်အတွက်ကြောင့်တစ်ဖက်သားကိုကူညီတယ်ကိုကတဖက်သားကိုကူညီတယ်။ဥပိ္ပခာရှိသည့်အတွက်ကြောင့်သူစီကတုံ့ပြန်လာမဲ့ဟာကိုတခုမှမမျှော်လင့်ဘူးတဲ့။အဲ့လိုမျှော်လင့်နေရင်ဥပိ္ပခာမရှိဘူးလို့ပြောရအောင်။အဲ့ဒီလိုဥပိ္ပခာမျိုးကိုပြောတာမတက်လို့မခေါ်မပြောတဲ့ဥပိ္ပခာမျိုးကိုပြောတာမဟုတ်ဘူး။ဟုတ်။ဒါကြောင့်မို့ဆုံးဆန်းဒီထဲမှာမေတ္တာကရုဏာမုရိတာဥပိ္ပခာဆိုတဲ့ပြမစိုးတရားနဲ့နေထိုင်ခြင်းသုံးခြင်းဒီဘာသာတရားကိုခြင်းသုံးလိုက်တာချင်းဒီဘာသာတရားကိုခြင်းသုံးလိုက်တာချင်းအားဖြင့်ဒီဘဝမှာရရှိနိုင်တဲ့ကောင်းကျိုးချမ်းသာတွေကိုရရှိမှာအကံဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးတော့လိုက်တာခြင်းသုံးရမှာဖြစ်တယ်။လက်ထင်ကကြားလို့ရှိရင်ယေဘုရားရဲ့မစ္စည်းမပฏิပဒါနိဗ္ဗာန်ချမ်းသာကိုဘယ်လိုသွားလို့ရလဲဆိုတဲ့အကြောင်းကိုဟောမယ်။ဒါကြောင့်တရားချက်ခင်သူတော်စင်ပရိသတ်အောင်တို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အတိုင်းဘာသာတရားကိုလိုက်တာခြင်းသုံးခြင်းဆိုတာဒီဘဝလည်းကောင်းအောင်လုပ်ဖို့လိုတယ်။နောက်ဘဝကိုမမြင်ရပေမဲ့လို့ဒီဘဝကောင်းအောင်လုပ်ခြင်းအပြင်နောက်ဘဝအတွက်လည်းခြေနေကောင်းနေရရှိအောင်ကြိုးစားအားထုတ်ချရမှာဖြစ်တယ်လို့မှန်ကန်တဲ့အမြင်ကိုအခြေခံပြီးတော့ကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်တည်း။ကဲမေတ္တာပို့ရအောင်တတဝါများစွာတတဝါများစွာသိရန်กว่าသိရန်กว่าฉันนาจะบาสิฉันนาจะบาสิตตวาများสွာตตวาများสွာသိရန်กว่าသိရန်กว่าฉันนาจะบาสิฉันนาจะบาสิมิตรายิจังมิตรายิจังသောငါဖြံသောငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းမေတ္တာရည်ချမ်းသောငါဖြံသောငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသေရှိချမ်းမာသေရှိချမ်းမာစိတ်ချမ်းသာစိတ်ချမ်းသာဘုရားဆန္ဒဖြစ်ပါစေဘုရားဆန္ဒဖြစ်ပါအရှိချမ်းမာအရှိချမ်းမာစိတ်ချမ်းသာစိတ်ချမ်းသာဒုရဆန္ဒပြည့်ပါစေဒုရဆန္ဒပြည့်ပါစေသမ္မောတရံပိဝိတဝါနဝိသသဗ္ဗေသမုဟတာအဇရာမရာတိတိဘာဝံနိဗ္ဗာဏံယန္တုတာရောသမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းကြောင်ကြည်တရားစေကိုပြိဝိတဝါဝန္တာရှင်းကြတောက်ကြရနာကြရကုန်သောကြောင့်ဝိသန္တလေးပူဇာခြင်းနောက်ကိလေသာဆေယတဟူသည်များတို့သည်ဝေတာပိဉ္စဘက်တွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောင်းပေမရအောင်ပေဖြောင်းအပ်ကုန်သည်ဟောတုစစ်စစ်မတွေ့ဖြစ်ကြပါစေကုန်သည်အာသရမရံအိုခြင်းလည်းကွာနာခြင်းလည်းကင်းပြီးခြင်းလည်းရှိတတ်တော်တိတိယောကိလေသာဟုဘုခတိကိဉ္စီယာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အမြုတော်သို့သာရဝတရားရှိခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအစဉ်စဉ်မြင့်မြတ်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေ